မင်းပေါင်းသိနေတယ်ဆိုတဲ့မင်းရဲ့မိတ်ဆွေအစ်စ်တွေမဟုတ်အာမင်းကိုတခုတော့မိမယ်မင်းရဲ့ဘော်ဒါတွေကမင်းကိုမြင့်တက်စေရလားဒါမှမဟုတ်မင်းကိုနှိမ်ချစေရလားမင်းကိုပို့ပြီးတော့ရင်းကျက်စေရလားမင်းကိုနောက်ကိုပြန်ပြီးတော့ဆွဲခေါ်နေရလားမင်းမှာအထူးခြားတဲ့အချက်တွေရှိတယ်ငါလည်းသိတယ်အဲမင်းခုပေါင်းသိနေတဲ့သူတွေဆိုတာသူတို့မှာကိုယ်ပိုင်ဘဝအတွက်ကိုလမ်းကြောင်းတွေရာရှိပြီးသားပြောရရင်ငါလည်းအဲ့လိုလူမျိုးတွေနဲ့ရင်နှောင်းကကြုံခဲ့ပူးတယ်ငါအနာကိုလာချင်တဲ့သူတွေကသူတို့လိုချင်တာရဖို့အတွက်ငါ့ကိုအတုံးချကြတယ်အေးလိုချင်တာရပြီဆိုလို့ရှိရင်တော့ထွက်သွားကြတာပဲအဲ့တော့ကွာမင်းလူတိုင်းကိုမိတ်ဆွေလိုတတ်မှတ်နေလို့တော့မရဘူးမင်းမှာမင်းကိုမချစ်ခင်တဲ့သူတွေကမင်းရဲ့ squad ထဲမှာပါမှာမဟုတ်ဘူး squad ဆိုတဲ့တပ်ဖွဲ့မျိုးကတိုက်ပွဲတွေအတူတိုက်ဖို့အတွက်ကိုစူထားတဲ့အဖွဲ့ဖြစ်တယ်သူတို့ကမင်းနဲ့အတူတူတိုက်ခိုက်မယ်။မင်းကလည်းသူတို့နဲ့အတူတူတိုက်ခိုက်မယ်။အားလုံးအတူတူကတိုက်ခိုက်ရမယ်။မိတ်ဆွေအစ်စ်ဆိုတာကမင်းကြုံနေတဲ့အခက်အခဲတွေကိုပျောက်ကင်းအောင်လုပ်ပေးမဲ့သူတွေတော့မဟုတ်ဘူး။ဒါပေမဲ့မင်းအခက်အခဲတွေကြုံနေတဲ့အချိန်မှာမင်းပြီးနာကနေပျောက်ကွယ်မသွားမဲ့သူတွေကိုဆိုလိုတာပဲဖြစ်တယ်။နောက်ပြီးတော့မိတ်ဆွေတွေ့ရောင်းနေကြတော့အရှိတ်တွေနဲ့တူတယ်။မင်းလင်းလန့်နေတဲ့အချိန်အစင်ပင်နေတဲ့အချိန်ဆိုလို့ရှိရင်တော့မင်းပြီးနာမှာရှိနေမှာ။အေးဒါပေမဲ့မင်းမှောင်မိုင်းနေတဲ့အချိန်မင်းဒုက္ခရောက်နေတဲ့အချိန်နေနဲ့ကြုံတွေ့ပြီဆိုလို့ရှိရင်တော့ပျောက်ကွယ်သွားမှာပဲမင်းနာကနေ။အဲ့တော့ငါဒါလေးပြောမယ်အလင်းထဲမှာမိတ်ဆွေတူရောင်တယောက်နဲ့နေရတာထက်အမောင်ထဲမှာတယောက်နဲ့လမ်းလျှောက်ရတာပိုပြီးတော့ကောင်းတယ်မိတ်ဆွေတူတယောက်ကမင်းကိုပွေဖက်နေတာထက်ရန်သူတယောက်ကမင်းကိုတိုက်ခိုက်နေတာကမင်းအတွက်ပိုပြီးတော့ကောင်းသေးတယ်မင်းပေါ်ရာရင်နဲ့လဲပတ်နေတဲ့အချိန်ပြောဖို့ကောင်းမယ်တော့ငါသိတာပေါ့မင်းရေမောမယ်ဟာတာတွေပြောမယ်ဒါမဲ့အဲ့ဒါကိုမင်းဘွားကြီးလိုတော့ထင်မနေနဲ့ကိုစင်ပင်နေတဲ့အချိန်နေဆိုလို့ရှိရင်တော့မိတ်ဆွေရဖို့ကအရှမ်းကိုလွယ်ပြောစမ်းပါမင်းအစ်မပြေတဲ့အချိန်တွေဆိုရင်မလုပ်နဲ့မင်းမပြိုင်ကားအကောင်းစားတစည်းရှိရဆိုလို့ရှိရင်လူတိုင်းကမင်းနဲ့လိုက်စီကျင်ကြတယ်တကယ်လို့အဲ့ပြိုင်ကားပြတ်သွားခဲ့ရဆိုလို့ရှိရင်တော့မင်းပြီးမှဘသူကလမ်းပြီးမှတူတူမတ်တက်ရပြီးမှလဲမင်းအိမ်ကိုလမ်းလျှောက်ပြန်နေတဲ့အချိန်မင်းနဲ့တူတူဘေးနားမှာဘသူရှိနေပြီးမှလဲအဲ့တော့ငါမင်းကိုအရင်ကြီးမပြောချင်ဘူးမင်းရဲ့ဘဝကအရာနှစ်ခုပါပါပဲမူတည်နေတယ်မင်းပေါင်းသိနေတဲ့သူတွေရဲ့မင်းဖတ်နေတဲ့စာအုပ်တွေရဲ့ဘဝမင်းမူတည်နေတယ်ဟုတ်တယ်ဟုတ်မရှိတဲ့ကြီးပြင်းမှုကိုမှားရင်းတဲ့လူတွေကြောင်းမလို့ရက်တက်မသွားပါစေနဲ့ထပ်ပြီးတော့ပြောမယ်မင်းရဲ့အတွင်းထဲမှာအတွင်းစိတ်ထဲမှာထူးခြားတဲ့ဘုရားကပေးထားတဲ့လက်ဆောင်ရှိတယ်မင်းဘက်ကအဲ့လက်ဆောင်ကိုကြားသိနေဖို့တော့လိုတယ်ဘာကြောင့်လဲဆိုတော့အဲ့လက်ဆောင်ကထာဝရပေးမှာမဟုတ်တဲ့အတွက်ကြောင့်မလို့ပဲအဲ့လက်ဆောင်ကိုရဖို့အတွက်ကမိတ်ဆွေတူတွေနဲ့မင်းကအချိန်နေပိုပြီးဖြုံးလေလေအဲ့လက်ဆောင်ကိုရဖို့အတွက်မင်းတို့အချိန်နေပိုပြီးတော့နည်းလေလေပဲဖြစ်တယ်အာအဲ့ဒါတွေကတော့ကျွန်တော်တို့တော့ကိစ္စမရှိဘူးကျွန်တော်ဒုက္ခမပေးနိုင်ပါဘူးဗျာလို့မင်းပြောမှာ哦ငါသိတယ်အဲ့ဆိုရင်ငါမင်းကိုမိကုန်းတစ်ခုတော့မေးချင်တယ်မင်းအေးမီဖျားနာစေဖို့အတွက်ကိုအမြန်ဆုံးဖြစ်ဖို့အတွက်နီးလန့်ကဘာဖြစ်မလဲကိုရိုင်ကအေးမီကိုဖျားဖို့အတွက်အမြန်ဆုံးနီးလန့်ကဖျားနေရတဲ့အေးမီရဲ့သူတွေနဲ့အတူနေမိတဲ့အခါမျိုးပဲမလားအဲ့လိုပဲမင်းကိုရိုင်ကမကောင်းမြင်သိရှိဖို့အတွက်ကိုမင်းပတ်ဝန်းကျင်မှာမကောင်းမြင်သိရှိတဲ့သူတွေနဲ့မင်းရောနှောနေထိုင်တဲ့အခါမျိုးကြောက်လို့ရှိရင်မင်းကိုယ်တိုင်ကလည်းမကောင်းမြင်သိရှိတဲ့လူတစ်ယောက်ဖြစ်လာလိမ့်မယ်။အဲ့ဒါအဓိကစဉ်းစားမယ့်ချက်ပဲ။မင်းကိုအိုင်းနေကုန်ခန်းစီမယ်။မင်းရဲ့အချိန်တွေကိုဖြုံးတီးစီမယ့်သူတွေနဲ့မင်းအချိန်ကုန်နေလို့တော့မဖြစ်ဘူး။မင်းဘဝရဲ့ဝင်လာမယ့်သူတွေဆိုတာကအကြောင်းပြချက်တစ်ခုကြောင့်လား။အချိန်ကာလတစ်ခုကြောင့်လား။ဒါမှမဟုတ်တစ်ဘဝလုံးစာအတွက်လား။မင်းစဉ်းစားပါ။ငါကတော့ယုံကြည်ထားတယ်။မင်းထင်နေတဲ့မိတ်ဆွေဆိုတဲ့သူတွေအတွက်သူတို့အတွက်ကတော့မင်းအချိန်တွေပေးပြီးပြီအခုကမင်းအတွက်အချိန်တွေရောက်လာပြီမင်းကိုယ်ပိုင်အချိန်တွေရောက်လာပြီမင်းဘဝတောက်ပဖို့မင်းဘဝရှင်သန်ဖို့မင်းဘဝရင်ကျက်လာစေဖို့အတွက်ကိုမင်းကဖြစ်တင်ဖြစ်ထိုက်တဲ့လူတစ်ယောက်ဖြစ်လာဖို့အချိန်ကြပြီလို့တော့ငါထင်တယ်ကွာ